အားလုံးမင်္ဂလာပါဒီနေ့အကိုကိုမိထားတဲ့အင်ကြီးပုံလေးကိုပြောပြမှာဖြစ်တယ်ပေါ့နော်ငွေရင်းဒီဇိုင်နာကိုcredit ပေးပါရနော်အဲ့တော့အခုဒီမှာဆိုလို့ရှိရင်အကိုက10 cm အခြေခံပတ်တန်ကိုသုံးပါအဲ့တော့ကြောင့်မလို့အကိုကပခုံးတောက်ပါတယ်ပခုံးတောက်ပါတော့အကိုကပခုံးတောက်ကိုထပ်လိုက်မယ်နော်တကယ်လို့ပခုံးတောက်မပါဘူးရိုးလက်မသမားဆိုလို့ရှိရင်အကိုဒီဘက်မှာဘေးတောက်တစ်ချောင်းထိုးပေးနော်ဒီဘက်မှာဘေးတောက်တလက်မထိုးလို့ရှိရင်ခါအောက်ကိုတလက်မရှိမယ်တလက်မ2စိတ်ထိုးလို့ရှိရင်တလက်မ2စိတ်ရှိပြီးတော့မှဒီဘေးတောက်ကိုထပ်ပြီးတော့မှလေနော်သုံးပေးရမယ်အခုအကိုကတော့ဒီမှာ10 cm လို့ပခုံးတောက်ပါတော့ပခုံးတောက်ကိုပဲထပ်လိုက်မယ်နော်အဲ့ဒီနော်အဲ့ပြီးလို့ရှိရင်တောက်တွေဘယ်နေရာထိုးရမလဲဆိုတော့တစ်ချက်ပြောမယ်နော်အခုသူအင်ကြီးကအောက်ကကြတော့ဒီမှာကာကြီးကုန်းလေးဒီဘောကလေမင်းနေတာပါနော်အဲ့ဒါကြောင့်မို့လို့အခုတော့ဒီမှာရိုးရှင်းရှင်းပဲလေမင်းနဲ့ကိုနိုးထိတ်နဲ့ကိုလမ်းပြီးတော့မှမြင်းတစ်ကြောင်ဆက်ဆွဲလိုက်မယ်ပြီးလို့ရှိရင်ဒီတွင်းနဲ့ကို2 cm ဝင်မယ်လက်မသမိုင်းဆိုလို့ရှိရင်အခုတွေ6စိတ်ဝင်မယ်နော်6စိတ်ဝင်ပြီးလို့ရှိရင်ဒီမှာထပ်ဆက်လိုက်မယ်ဆက်ပြီးတော့မှဒီတွင်းနဲ့ကောက်စာကိုတောက်စားပေးလိုက်မယ်နော်ဒါလေမင်းပြဲအင်ကြီးဆိုရင်ပုံမှန်တောက်စားနေကြလိုက်မယ်အခုတွေစားပေးထားတာနော်နေရာလေးကိုထပ်လိုက်ရုံပဲနော်အဲ့ဒါပြီးလို့ရှိရင်နောက်ထပ်ဘယ်နေရာကိုတောက်ထိုးရမလို့ဆိုလို့ရှိရင်ဒီနေရာမှာအကူကတစ်ခုပြောချင်တာကအကူစင်တီမီတာမှာဆိုလို့ရှိရင်တော့ကိုတွေကလက်ပြက်တွေပါချုပ်လို့ရှိရင်ဒီဘက်မှာနောက်ထပ်ဂျိုင်းကိုထပ်ပြီးတော့မှတောက်ချောင်းထိုးပေးတယ်ပေါ့နော်တကယ်လို့လက်မသမားတွေကတကယ်လို့ဂျိုင်းစားထားပြီးသားအဲ့လိုမျိုးမထိုးပဲနဲ့ပေါ့နော်ဟိုလက်ပြက်ကိုချုပ်နေကြဆိုလို့ရှိရင်တော့မထိုးနဲ့တကယ်လို့ဒါမှမဟုတ်ထိုးခြင်းနဲ့ဆိုလို့ရှိရင်အကူထိုးသလိုမျိုးလိုက်ထိုးလို့ရတယ်နော်အခုစင်တီမီတာမှာဆိုလို့ရှိရင်ကိုကလက်ပြက်တွေပါထိုးရဆိုလို့ရှိရင်လက်ကိုပိုးပြီးချက်ကက်ကက်ဖြစ်အောင်လို့เนาะဒီမှာဒီရင်ကျင်မြင်းကနေဒီပြင်ဘက်ကိုမြင်းဆက်ဆွဲလိုက်တယ်ဒီလိုမျိုးเนาะဆက်ဆွဲပြီးတော့မှအခုဒီနေရာနဲ့ဒီနေရာနဲ့အကွာကိုဘယ်လောက်တုံးဆိုလို့ရှိရင်တလက်မเนาะတလက်မ 2.5 cm ထွက်လိုက်တယ်ထွက်လိုက်ပြီးတော့မှဒီထွက်ထားတဲ့အမတ်နဲ့ဒီနိုးထိတ်မြင်းနဲ့ကိုလမ်းပြီးဆက်လိုက်နေเนาะဆက်လိုက်တယ်ပြီးလို့ရှိရင်အခုဒီမှာဒီရင်ကျင်မြင်းပေါ်မှာဒီမှာခုနမူရင်းဆွဲထားတဲ့နေရာနဲ့ကိုလည်းမြင်းတစ်ချောင်းဆွဲထားပေးမယ်เนาะဆွဲထားပေးပြီးတော့ဒီနေရာကိုလည်းအကိုတွေတောက်ကိုထပ်ပေးမယ်เนาะရင်လာပြီဒီမှာရင်ကျဲမြင်းပေါ်မှာကိုဒီမှာဘေးကိုတက်လက်မှထွက်လိုက်တာเนาะထွက်ပြီးအဲ့ဒီဥစ္စာကိုတောက်ချောင်းထုတ်ပြီးမယ်ဒီဥစ္စာကပုံမှန်အင်ကြီးမှာလို့ထိုးရမလို့เนาะထိုးကျင်လည်းရပါတယ်ပိုပြီးချက်ကက်ကက်ဖြစ်တာပေါ့နေရတော့ရမ်းဆောင်သွားဖြစ်မှာမဟုတ်ဘူးเนาะအကောပုံမှန်လက်ပါတဲ့အင်ကြီးဆိုလို့ရှိရင်အဲ့လိုမထိုးဘူးတကယ်လို့လက်ပြက်တွေပါတယ်ဆိုလို့ရှိရင်တော့အဲ့လိုမျိုးလေးထိုးပေးเนาะအဂျိုင်းမှာပိုပြီးတော့မှချက်ကက်ကက်နဲ့ပိုပြီးတော့မှလှတယ်အဲ့တော့အခုဒီမှာဂျိုင်းကြီးကလွဲသွားပြီเนาะလွဲလိုက်တော့ဒီမှာအဲ့ဒါပြန်ပြီးတော့မှဒီမှာဂျိုင်းတစ်ပြန်ပြီးတော့မှဆက်ပေးရမယ်နော်ကြိုင်ရည်နဲ့ကျင်းပြီးတော့ပို့လိုက်တဲ့အခါမှာရင်ဒီနားလေးဒီမှာပွားမနေတော့ဘူးနော်ကုတ်လေးဖြစ်နေလိမ့်မယ်နော်ကက်ကက်လေးချက်ဖြစ်နေလိမ့်မယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ရပြီသူ့ရဲ့ရင်မုံပုံစံကကြတော့အကိုကြီးအချုံလေးပေါ့နော်အချုံလေးဖြတ်တာလားအဲ့ဒါလေးအကိုပြပြတော့မယ်ဒီဘက်မှာရင်မုံချမ်းစာတော့ကိုကြီးဆက်ပေးမယ်နော်ဒီရင်ကွာဝေးကိုမှတ်ထားနော်ဥပမာဒီရင်ကွာဝေးအကိုဥပမာ8 cm ရှိရဆိုကြပါစို့အဲ့နော်အဲ့ဆိုလို့ရှိရင်ဒီခလေကောင်မြင်းဒီဘက်ကိုဘယ်လောက်ထွက်မလို့ဆိုလို့ရှိရင်နော်1ပေါင်းတယ်အကောတော့1လောက်ပဲပေါင်းတယ်နော်အဲ့ဆိုလို့ရှိရင်9 cm ထွက်ပေးမယ်နော်လက်မသမားဆိုလို့ရှိရင်ဒီဘက်မှာအကိုအကွာဝေးက3လက်မရှိရဆိုလို့ရှိရင်ဒီဘက်မှာ3လက်မ4စိတ်လောက်ပေါ့နော်အဲ့လိုမျိုးထွက်ပြီးတော့မှအကိုရင်ပုံးမှုရှိရယ်နော်ဒါကိုကြိတ်တဲ့နည်းနဲ့ယူရအကောတော့အဲ့လောက်ပဲယူရရင်ဘက်ကိုဟိုဘက်အဝေးကြီးဖုံးအောင်မကြိုက်ဘူးနော်ဒီဘက်မှာမြင်းကြောင်ဆွဲလိုက်မယ်နော်ဆွဲပြီးလို့ရှိရင်အခုလေလေဘင်းပုံယူတာကိုပြပေးမယ်နော်အခုလေလေဘင်းအရန်ကြီးမချက်ဘူးအခုတို့ဒီမှာပုံမှန်လေဘင်းရဲ့ဘေးကိုเนาะဘယ်လောက်ထွက်မှဆိုလို့ရှိရင်4စိတ်เนาะ4စိတ်လောက်ပဲထွက်မယ်เนาะစင်တီသမားဆိုလို့ရှိရင်လည်းကိုတွေ1.5လောက်ပဲထွက်မယ်เนาะထွက်ပြီးတော့မှဒီလိုမျိုးခုံလေးလာမှာခုံလေးလာရင်တော့ရှေ့ကိုဘယ်လိုယူထားအောင်ဆိုတော့ကိုပြပေးမယ်เนาะသူကဒီမှာလာထားတဲ့အချွန်လေးကကြတော့အချွန်လေးကဘယ်နေရာမှာဆုံးထားအောင်ဆိုလို့ရှိရင်ကိုဒီမှာဒီရင်ထိန်မြင်းရဲ့အောက်ကိုနည်းနည်းလေးရောက်နေတယ်เนาะအဲ့လိုမျိုးလေးမှာဆုံးထားတယ်ဆုံးထားပြီးတော့အခုဒီမှာဆိုလို့ရှိရင်ရင်ကျက်မြင်းလောက်ပေါ့เนาะရင်ကျက်မြင်းအောက်ကိုဝေးရဲဆိုလည်းနည်းနည်းလောက်ချဖို့အရင်ကြီးမဝေးရင်ရင်ကျက်မြင်းလောက်ကနေပဲဖြစ်เนาะအဲ့ဒါကိုသူချွန်လေးယူထားတယ်ဒီအောက်ဖက်ကို
ဒီဥစ္စာလေးကိုနော်တိုင်းလေးယူပေးထားတယ်နော်ပြီးလို့ရှိရင်ဒီမှာဒီလေပင်ခုနကကိုလေးစိတ်ထွက်ထားတဲ့နေရာနေပြီးတော့မှနော်ခုံလေးလိုလေးဆက်ပြီးပြန်ပြီးတော့မှနော်ဘယ်လောက်ကျယ်လုံးဆိုတာကျတော့ကိုစင်းပြီးလို့ယူပေးနော်အဲ့ဒါတော့ပုံတင်မျိုးမရှိဘူးကိုစင်းပြီးလို့တအားကြီးတော့လည်းမချင်ဘူးနော်အဲ့ဆိုရင်ဒီမှာဒီအပေါ်ပိုင်းနေရပြီဒီအောက်ပိုင်းမှာကျတော့သူကအဲ့လိုလေးပဲဒီမှာဒီအချွန်လေးကအခုဒီဘက်ထိမရောက်ဘူးဒီမှာခွဲထားတဲ့နေရာလေးရှိရယ်နော်ဒီနေရာလေးမှာအဆုံးတက်ထားဆိုတော့အခုဒီမှာဒီလိုလေးလမ်းပြီးဆက်လိုက်ဒီအချွန်လေးဒီတောင်ဆုံးထားတဲ့နေရာနဲ့နော်ဆက်ပေးရမယ်ဒီလိုကြီးတော့မစံဒီလိုကြီးဆိုချွန်နေမှာဆိုလို့ဒီအောက်ကနေကိုဒီတိုင်းလေးလာမယ်ကိုလေးနော်ကိုလေးလာပြီးတော့မှဒီလိုမျိုးလေးဆက်ပေးရမယ်နော်အဲ့ဒါဆိုလို့ရှိရင်ရပြီအင်ကြီးပတ်တန်ကဒီတိုင်းပဲအခုဒီကျိုးတွေဒီတွင်းထဲမှာထည့်ချုပ်မယ်နော်သူကကျိုးလေးထည့်ချုပ်တာလေနော်ကိုလုံးခေါ်တာပေါ့နော်အဲ့ကိုလုံးလေးကိုဒီတွင်းထဲမှာရေဒီနားလေးရထည့်ချုပ်တာရေပြီးရင်သူကဒီတွင်းထဲလေးမှာလည်းထည့်ပြီးချုပ်ထားပြီးရနော်နောက်ချမ်းကတော့ဘာမှမထူးဆန်းဘူးကိုဒီမှာခုံးကြီးညှိလိုက်မယ်ညှိပြီးလို့ရှိရင်နောက်ချမ်းလည်းရင်ပါဖောက်လိုက်ရုံပဲနော်တလက်မဆိုလည်းတလက်မဖောက်လိုက်နော်တလက်မ20ဆိုလည်းတလက်မ20ကိုစင်ပြီးတော့ဖောက်ပြီးမယ်ဆိုလို့ရှိရင်ရပြီနော်အဲ့ဒါဆိုလို့ရှိရင်အင်ကြီးပတ်တန်ကတော့ဒီတိုင်းလေးပဲနော်ရပြီနော်ရှည်ချမ်းကိုဒီကောင်လေးကိုဖြတ်ထုတ်လိုက်မယ်နော်ဖြတ်လိုက်ပြီးတော့ဒီကောင်လေးကိုနှစ်ထပ်ချုပ်နေချုပ်အခုကတော့အမြဲတမ်းဒီကောင်လေးကိုနှစ်ထပ်ချုပ်တယ်နော်ဟိုဘက်ဒီဘက်နှစ်ထပ်ချုပ်ပေးတယ်ဒီလိုနှစ်ထပ်မချုပ်ချင်ဘူးဆိုရင်ကွက်စာဆိုလို့ရှိရင်ဒီနားကနေဒီလိုမျိုးကွက်စာကိုဒီလိုမျိုးယူလိုက်ပေါ့နော်အဲ့လိုယူပြီးချုပ်လို့ရတယ်အခုကတော့ဒီအပေါ်ပိုင်းဒီလိုလေးတွေပါလို့ရှိရင်ဒီနားလေးတွေကိုနှစ်ထပ်ချုပ်ဖြစ်တယ်နော်အမြဲတမ်းနှစ်ထပ်ချုပ်ပြီးတော့မှအခုဒီမှာဒီခလေးကောင်နဲ့ဒီလိုမျိုးနော်အောက်ပိုင်းနဲ့လာဆက်မယ်ဆက်ပြီးတော့မှဒီမှာကွက်စာယူမယ်နော်တောက်လျှောက်ဒီဘက်ကနေဒီလိုယူမယ်နော်အဲ့လိုမျိုးယူမယ်ဒီဘက်ခါတီယူမယ်နော်ဒီခါတီယူမယ်အဲ့လိုမျိုးဒီဘက်အချမ်းမှာကျတော့အခုဒီချွန်မပါတော့ဘူးနော်ဒီချွန်မပါတော့ပဲねခလက်ကောင်ကနေပြီးမှဖြတ်ပြီးမှဒီပုံစံနိုင်မဲ့ယူပြီးမယ်နော်တောက်ဖြတ်တာကတော့ကိုကြိုက်တယ်လို့ဖြတ်လို့ရတယ်အဲဒီနေရာနဲ့ဒီလိုမျိုးအလိုက်တင်လေးဖြီလေးဘေးလေးကိုချွန်ထွက်ပြီးတော့မှဖြတ်လိုက်နော်ခလက်ကောင်တော့ဒီလိုကုတ်ကြီးမဖြစ်နေကုတ်ကြီးမလာဘူးနော်ဒီလိုမျိုးအလိုက်တင်နေဒီဘက်ကနည်းနည်းလေးကားပြီးတော့မှဖြတ်ပြီးအဲ့ဒါဆိုလို့ရှိရင်ပို့ပြီးတော့မှလာတယ်နော်အဲ့ချုပ်တဲ့အခါကျလို့ရှိရင်ကိုဒီကြားထဲမှာနော်ကိုလုံးလေးတွေထည့်ပြီး